có mà đấy nó tao hôm nay bà vậy đã o bà quay quay lại nè có mà nó xin tôi lấy tiền hời rồi đó nè o bà rồi vậy đi bút đó เออเราก็ไปโพสต์ไปที่ไหนก็ได้ไปที่ไหนมาสิอ๋อเอาอย่างเดียวเหรอไปนะไปที่ไหนก็ได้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 ไปนะไปที่ไห
这里是哪？这我这里是哪里？哦，俺这边买了。张水呀，啥？OK， 张局吧。检查皮，找那检查那边，这都米的，那边味多那边咯。米的味多，这鲜皮多那边咯。那好吧，那地块咯，这咯，到那一年十七亩那边，十个十根长面，那地块。这奶奶留下咯，没得大地主那边咯。没这么不来咯，我没这多啦。好嘛嘞。OK。好啊，那你这里话，对不对？对不对？俺到嘞，哥们没不回来来二宝贝，来二宝。他那回来忙了，都快要了。你看，俺老那过老没人，俺那回来也没不，没人在这里干了。那都住在我那里不？我小人，俺老小人。过来比，比呗。加油啊！哎，下来你那家的咯，几个家伙家那边，那电梯歪着。来二百元，来二百元，那你不要的呢？到那边，到那十七十，十个门的十七十根家伙。好，你罢了，你。呀，你玩。找来快点，别动。你那个咯。他没在家里做，他不这里做，太空那里。啊，没的，我这帮没丢。来玩吗？高嘛嘞，西路啥子都搞完了。买猪玩哦，别搞别了。好给玩了，等我超市那大哥没跟他玩。给你嘛。给他搞个礼，猪玩嘛。家里嘛，这狗啊，变一变咯。其实侬啊，三位主要是包娃一变咯，家里有咯。玩嘛？不然我人家我跑来的。哦，俺到了，俺到了，没得了。我拿了。我怎么这些了？干瓜，刚带瓜一变咯，那个。刚带瓜咯，你带，你拿瓜，你带去。
Mà cái đầu anh chú bò. Cái gì mà đây cảnh tượng gì đi? Ui, bắt đầu tua như vậy rồi đó. Cô đang phát, cô đang tìm đi, cô đang tận hòa đây, ta thay hết tất cả, quý đồ này rồi đó. Ê, phải phát bia đấy. Ô, bà rồi đó. Hả, tao gì? Cho nó xe lên phải mấy? Cho nó xe này, tu ô à nè, nó xin tôi sao về chỗ nào bé? Cháu ông đây, xả đi tiền ra đi, cháu ông đây, khâu, phá. Cái thằng bò gì à? Tu ô à nè, nó chờ nó. Kìa mà cái tu ô về bé nó. À bây giờ này hoàng nào chỉ tông nó chơi à, lấy chảo à? Không là gì? Ok bà, nó thu ra bộ đề một chiếc bảo nó. Ok đề của tôi này. Còn đi mô hình mình làm bảo vậy. Bé đi là bộ lão. Bộ bộ. Chỉ là dùng lộ ảnh mới là bị chắc cậu tòa bình vậy đó. Mà là 3, 2, 1 chiếc tòa vậy đó. Ok, mà là 3, 2, 1 sao bị thua đâu đấy, cho nó ta tay, bay chỗ vậy. Nó là 3, 2, 1. Càng quá. 2, 3, 2, 3. Hả? Chế bao một câu. 2, 3, 1. 3, 2, 1. Anh chào à, xú rồi quá. Thế chị, thế chị. Hey!
နှစ်ပွဲရတာလားနှစ်ပွဲရရင်နဲ့နေရအေးစေဟဲ့မတ်သူမဟုတ်ပါဘူးနော်ဘူးလားစေโอ้5 3บา5 3บาမကတော့5 3ပါ။ဒါပေမဲ့ပေါ့ထိုးပြီးတော့အမတ်ရှာရမှာပေါ့နော်။ဒီကောင်ကလည်းသူ့ကြောင့်ပေါက်သွားတယ်။5 3ပြန်ပြီးတော့ယူထားတယ်ဗျာ။နမတ်အတားကြီးယူထားတယ်ဗျာ။အတိုင်းတော့။အေးကလမာလေးပါပဲ။5 3ပါ။ဟုတ်တယ်လို့။ဒီပေါ့။ကျမကိုရတော့ဒီနေ့ကျမအိုးအပိုးချိုးလာမယ်ဒီနေ့တည်းမပြေဘူးသေးတယ်နောက်နေ့ကျကဓာတ်ပုံရိုက်ထားဘူးလို့ပဲဖီလိုက်ထုတ်ထားမယ်နားလေးမှာဖီလိုရိုက်တာအင်းကလာခေါ်တာသူကလားနော်နေ့ငါးလာကျောင်းလို့မရှိတော့အေးလို့နော်ဘယ်လိုလဲမနေ့က၄ခွဲတက်ပြောက်သွားတာဟာပတ်သွားပြီဟောပါလေဆရာလေးနော်နောက်နေ့ဆရာတော်ကြီးပြောက်ဩဖိုက်ပါโอเคဖိုက်ပါပြရတဲ့အမှတ်တွေကိုလည်းပြန်ပြီးတော့အဲ့ဒီနဲ့ပြန်ပြီးတော့ယူထားရပြန်နော်ဒါကဖုန်းဖိုက်ပါဆရာလေးမတော့ဘဲနဲ့ရိတ်ထားရပြန်နော်တစ်ဖက်ရသွားပြီအာကိုကြိုက်ထိုးဝင်နေလူထိုးလို့ထိုးမရဘူးအာလေးပါလေဖိုးပါတော့ဖိုက်ဖို့ပါဘောကနေနေရဘူးလေဘောကနေနေရဘူးလေဟုတ်ရကနော်ဒီကောင်းတယ်ဗျညာလည်းမရဘူးဖိုက်ဖို့ပါအေးကောင်းပါလေ။ဒါလေးတင်လာပြီ။ကျောင်းလိုက်။ဟုတ်ကဲ့။ကောင်းပါနော်ကျောင်းလိုက်။ကြည့်မိမိမိလိုက်ဘူး။ဟုတ်ပါလေ။ဟာ။အဲဟိုးပိုက်ပါ။ဟိုးပိုက်ပါ။ကဲပါလေပွဲလေးအခုကျွန်တော်နှစ်ရက်နေ့ကကြည့်ရမယ်နော်။ပြန်တော့ခုမှပြိုင်ပွဲရှိပါရော။အဝင်ကနေပြီးတော့ဥဆောင်ပြီးလုပ်တယ်နော်။ကျွန်တော်နှစ်ယောက်တည်းဖိုင်နယ်ပြိုင်ပွဲရှိပါရဲ့နော်။အဝင်ကမင်းတို့ဂျပန်တော့ဟုတ်တယ်လိုက်ချောင်းဟုတ်တယ်ပါအားပြုပါဟေးတော်ရအပြည့်ပြန်လို့လုံးပါနော်ဟုတ်ကဲ့ဆာပဲတောက်သွားပြီကွာနော်ဒီလိုဆာပဲတော့တလုံးပေါက်သွားတယ်ဗျာစစ်ဖို့ပါဟုတ်ပါဟုတ်ပါတိလိုက်တော့ဒီမေးဘူးကြားရကြမယ်ဒီလိုဆာပဲလိုက်တော့လုံးပေါက်သွားတယ်ကံကြီးကလေးဆက်တိုက်တွေ့လား74ပါဘာတော့ရလို့ဘာတော့ရဒီလည်းကြည့်ရငါစစ်တူမမြင်လိုက်လေလာလာဆက်ကြရလားဆက်ကြရဲ့နောက်လာပါမကြောက်မလန့်ရဆက်ဆရာကျွန်တော်မလိုက်သမားတွေကြီးရဲ့မြဲဦးပဲဟိုပါရေးဟုတ်ရ47မှာနော်ဒီစားကြီးရောဒိုးကြီးလိုက်တယ်အဲပါကြီးပါကြီးပါကြီးอ่ะမီးလာနေတာပိတ်ဆက်ပိတ်ပါတော့ကောင်းပါလေကွာမီးမီးပါကြီးတခြားလို့ကွာ74ပါဘယ်လုံးလဲစူးတယ်ဘယ်လိုသိကြလဲစီးတာဟုတ်ပဲခင်းလိုက်ကြတာကောင်းလို့လေအဲ့ဒီပဲနော်အတားကြီးထိုးလိုက်ကောင်းပါနော်ကြောက်တိုက်ကြက်အုံတဲတွေကဲဆက်ရတယ်ဒီတူတူကြောက်လိုက်ကြံလာပြီဩခေါင်းတိုက်တာရနော်ကြောက်တိုက်မကတော့47မော်ဟေးမကတော့47ပါဗျာနော်ဆက်လေးမတော်ပဲရှင်းမယ်တို့တွေเซเว่นโฟร์อ๋อเซเว่นโฟร์อ๋อยังโฟร์ป่ะเอตะไลซาเป้เนี่ยปองท้องมั้ยเนี่ยเนาะတက်ပြီ။ Bye. အေးရရရဒုရတော့ရှူစုစားဦးတယ်မလားပြင်းပြင်းလေးနေ။ဟုတ်တယ်။အဲ့မလားသွားပြီးတော့7မှာမဟုတ်။ရေရောက်ကြည့်ကြည့်တယ်။ Bye. Hey. ရပြင်းပြစ်စုလေးတိရမှာတို့။ဘိုးရင်းရပေါက်တာပြင်းပြစ်စုအွာလေးတူလေး။နေတော့နေသေးတယ်။ပြစ်စုလေး။ကျိုးကျိုး။ Hey. Hey. သမားတွေ။အဲ့လင်ကိုဝိုင်းဆူတောင်းပေးပါနော်အားလုံးပဲဝါသနာရှင်ကြီးကိုရက်
7 4 1 오 4 7 1 4 1 3 1 5 7 1 5 7 1 5 1 5 1 5 1 5 1 5 1 5 1 5 7 5 1 ไปเลยมาก็รอ8 5เนี่ยกวินชิงด้วยเนาะเนี่ยมาก็รอ8 5เนี่ยว่ะชิงด้วยเนาะ8 5ป่ะไตเนี่ยสิดูเนี่ยใหญ่นะโอเคไตเนี่ยสิดูยาเนี่ยเนาะ85บ่เนาะสิตรุซาเวทโทมั้ยล่ะเนาะตะไลทุ่งน่าเราไม่ดีเลยเนาะไถมาไถมาขาวนี่ป่วนนี่ลูกว่ะได้อยู่เดี๋ยวเหรอโอเคเดี๋ยวไว้85บ่ยาอีวาเอ้โอเคสิตรุซาเวททุ่งได้ป่ะเนาะอําก็တော့85บ่เฮ้สิตรุซาเวทก็တော့เราตะลงปอกออกไปอําก็တော့95บ่เนาะ95บ่เสร็จๆได้อ่ะตะลงปอกออกไปเลยเล็บๆเล็บชาเลดินาบีจองได้ตันได้ป่ะเนาะမဖိုင်နိုင်ပါဗျာနော်ဒါပွဲတော့ပါလောက်ခန့်ပွဲဖြစ်တဲ့အတွက်တနေ့တော့ပြောမယ်တရားနေပြီးမိနေတဲ့လိမ့်တော့ကောင်းတယ်နော်လိမ့်လိုက်အပေးကြပါနော်ကြောင်းနဲ့ကြောင်းရဲ့ပွဲပါနော်เกณฑ์อ่ะพี่สิตรุต้ายปောက်ท่าเลยล่ะเนาะมีว่ะเนี่ยพี่มีมั้ยเนี่ยเราเบสเส้นถั่วกว่าเลยนะเนาะโคยมาเองมิงลาบาโกยเนาะมันก็တော့9 5บาสิตรุซาเวทโดนเลยเนาะเอาเลยกันนะพี่ส่องมาเลยอ่ะตนเราเนาะไฟไหนมาไฟไหนมาเป็นหนีเลยรู้ป่ะเนี่ยบาพี่ดูไม่ขึ้นยายกว่าดีเนี่ยน่ะเลยป่ะไอ้เลิกซ้าเนี่ยเอ๊ะดูว่าไอ้เนี่ยบาดูอ่ะไฟบอไฟบอเวดดูอะไรกันเนาะไดเมอ่ะไม่ลงเลยเนี่ยเอาขึ้นล่ะนี่กองเลยนี่ไว้อ่ะไม่ลงเลยเนี่ยเอาแท้ๆน่ะบายครับยาอีวาไฟไหนมาเอ๊ะนี่ทีละโดดเล่นเลยนะ
那了哪一块吧？稍微稍微点一下它一个，哪一块吧？哎，你我也点，我也吃不了。哎，咱们就不要激动了，不要不要再呢。快来嘛，快来嘛！家里头稍微点一下它一个，喏。啊？我不要讲那句。我啥不要你妈的怕你的人家。还啥不要怕你的人家。哈喽妹妹啦吧啊都是为了他们找我。啊妹妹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 没在那个没拿来救你。来吧，你。快来嘛！快来嘛！快来嘛！哇，苦真的了嘛，阿弟。交代交出的呢，好干完了，我表弟家家娃交代出去了。我别说没标了，长得长出来了，没看到谁来嘛？喏，谁来标啊？谁来？大家拜多大了没？喏，谁来嘛？阿比，标你嘛？怎么这多来标？谁来嘛？给张大爷接过来标喏。家里的，这都弄好嘛的，家里带啥子的？家里的，好嘛的，三百块就得了，喏，家里的咯，家里，做到阿东哥的，给俺们看嘛的咯，好嘛的，一家贵，这是老王的，买这多来的咯，有点稀巴的。哎，小来太多没有？小来稍微摆没收了，没看到，来，下面吗？来，下面吗？前头俺们那开了么胡子了，面筋那包的面还长长话了。哎，前头没搞完他嘞，哎，完了。老来西嘞。哎，我出去工作干了呀。蛮厉害。老来西嘞。哦，昨天就来了，看到我。哦，也下班了，那个三三班就到了，三班嘛，给，再一个了，没到那里，干啥？然后讲的家伙。这样不老呢，这样都在东南地区了。哦，那个咯 ，eleven seven 嘛，咯 ，eleven seven 嘛，有没 ？OK 吧 ，good，eleven seven 嘛，不然不想来就压力压力，明白吧？压力啊 ！eleven 嘛。你那个，不都是外面熬的吗？熬的，熬的，不都是外面熬的吗？你那个什么吗？你那个什么吗？嗯，你那个什么？你看人家。seven eleven 吗？那个 seven eleven 吗？这个吧，讲的讲的，没得，我把你来过，留你一下，喏，不行啊，没得，一下比较，北京的吧 ？eleven seven 吗？喏，然后就讲的。
ဟာဟုတ်ပါတယ်လေဗန်7ပါဗျာနော်ဟာဟေးတက်ပါတက်ပါအကောင်7 11ပါ11ပါမလဲနော်ဟေးအမှသွားတယ်ဗျာဖြစ်သွားပြီရာဇဝါမင်းဆက်တယ်ကဘူးနဲ့ဆက်တော့ဘူးလို့သွားလွတ်တော့ကိုရရများနဲ့เอ๊ะဆရာလေးဆေးရတယ်ကြောက်တယ်ကံပြီးတောင်းမယ်တော့အမကတော့9 11ပါအဲ့11ပါအမကတော့8 11ပါပဲเนาะအဲ့ဒီပွဲပြီးတော့ကျွန်တော်လေးသားအားကြားတဲ့ကျွန်တော်တို့ကိုမမဲဦးနော်ဒီကောင်းနေလိုက်မယ်ဆရာကောင်းနေတယ်ဟုတ်ပါဘူးခါတော့ခါတော့ဒီကောင်းကြီးကတော့ဒီကောင်းကြီးအရှင်သားကြီးဟမ်ဟဲ့တူတာသူလွှင့်နေမှာလားဝေးပါတယ်ဝေးပါပြန်နော်ကာရာမကတော့11 8ပြန်နော်11 8ပါအကြောင်းလေးပဲပါဆားပဲချင်းပါနော်ဟုတ်ပါပြန်နော်ပါရဗျာဒီကောင်းရတယ်ဗျာနိုးတောက်ကြမယ်ဒီနေ့ရောဘာလို့ပြည်လဲနားမလဲဗျာနားမလဲဘာလဲတက်မလာဘူးလေဒါရရအောင်လိုက်လို့လိုက်တော့မယ်ဒီနေ့ရောအိုင်ရောက်ပြီးညီသွားလိုက်မယ်ဗျာဘာလို့ပါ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 ဘာเออเนี่ย8นี่ก็ได้ไอ้ที่โหจอย8ขึ้นไปแล้วซีโดเนี่ยซาเบะตะลงปอกตาอยู่เนาะจําได้แกอันนี้ก็ยันเนาะเปลี่ยนมาได้ป่าวเนาะกางเกงมาแล้วชื่อไปได้เนาะ तू ดาวชอบเปลี่ยนเนี่ยแหละเนาะกั่วชะได้ดูอ่ะก็น้าเนี่ยเนี่ยไม่ชื่อดิโหเปลี่ยนเลยเนาะมาแล้วกั่วชะได้ดูขึ้นไปจ้ะเนาะจอย8เนาะดีมากตาซีอยู่ได้เว้ยเฮ้ยตวยบอลเฮ้ยตวยบอลก็บอลนี่เตะดีๆเนี่ยเงินอัพไปบอลเนาะไม่ได้แล้วเฮ้ยตวยบอลเฮ้ยตวยมาก็ไอ้ตวยมาเนี่ยเนาะเดี๋ยวเราซ้อมให้กินให้ได้เลยเปียเนาะจองไล่โบเมดีเนี่ยเปียโบเมดีซ้อมอย่างเงี้ยอียากุยอ่ะเลยไม่ใส่แม้ต้มหน่อยนะไม่ออกป่าวเนาะอียากุยอ่ะเนี่ยแล้วก็ก้าวมาเลยครับยะก้าวมาดิเสี่ยเล่อียากุยนายด้วยบ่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 เออเปล่าไม่เอาอยู่อ่ะเนาะเดี๋ยวเนี่ยว่าเลยขาวขับมามาด้วยปีนเนี่ยเนี่ยผิดตัวมะล่ะเหรอเยอะแต่ดีอ่ะพี่เรายังไม่ได้ขาวขับมามาเลยพี่เนี่ยผิดตัวไหนนะเนาะโอ้ช่วยไหนมาช่วยไหนมาช่วยไหนมาเฮ้ยเราเนี่ยมีเนี่ยโหเนี่ยปั่วปั่วยี้เนี่ยแหละคุณเนี่ยนายด้วยบ่นายด้วยบ่เฮ้โอ้มาวะเด้อจ๋าเด้อมาแก้เคล็ดด้วยนะเนาะไปถอดพี่แล้วซาเบะตะลงปอกล่ะครับจะมาไปหาเลยครับเนาะตะไยก็တော့อ๋อโอเคพี่เดี๋ยวเดี๋ยวจะมานี่อ่ะนี่อ่ะดีเนาะเอาอ้าวอยู่ครับเนาะไอ้อลุกรู้แล้วนะเดี๋ยวมานี่อ่ะกวยเนี่ยတော့ลาเลยเพิ่นอ๋อ5ไหนลงมายอดเลย
那个对的吗？对的吗？好吧嘞，别的不会呢。那搞嘛，用江南江嘛呗，那好啊。买那里啊，江南的钱，我江西的嘛，那就那路。那好吧，这样，这样输呀，这样输没有，那那样路，大概那嘛了。干对吧？干对吧？我这也员工别拿给我了，这边不会的，进去嘞。干这边没有？对的吗？对的吗？我说干对吧？干对吧？哎，好吧，我。毛文，收收。来下边的白草比较早，来转转转路，我带一碗肉，他们三个买下西瓜，然后那个肉好点吗？好点吗？那个肉点好吧？点好吧？那不是那边的一碗呀？点好吧？你俩应该有。好的，去哪里了？不母语，不讲你来我姑那边的，讲姑家的，大姨，好点吗？好点了，这两年特别好，也特别没得来呀，别。哦。哦，麻片你们，买套的还变了。这些，这些。有的人不是像你嘛，有的话就还行。卖光卖光以后，哎，钱就开了，就先了。哪个没有？哪个没有？哪个多少个？多少个？一年，一年超级。不没，那还干的，我湖南的呀，也是我们这边搞起来的。哦，好钱嘛，反正。我买多少送那里？我没，我话也是我们这边搞起来的。那个好钱嘛，反正，给你啊，交给你，快递了。我六七个亿呗，啊，不六七个亿呗，我六，俺六好吧，俺六还没多少，没啥大意思啊。都往北路压压了哈。哦。都叫外面挖，是吧？哎，不，都叫外面。好吧，站好吧。都叫外面。好的，三百七毛来着。干嘛？你啊，你那多少不加？六吧。真好吧？真好吧？那都是没，都是没背出来。真好吧？没弄出来，都是没背出来。哎呀！哎，下一个队，哎。哎，哎，那个阿哥，阿哥，昨天，昨天阿爸用，阿哥今天，昨天刘彪，刘彪。
ดูเยอะไม่เอาดูเยอะไม่เป็นเลยดูเยอะอากาศซาเป็นใช่มั้ยดูเยอะดูเยอะกูรู้ไปรู้อากาศซาเป็นเนี่ยย้ายย้ายเว้ยไม่ได้เว้ยไม่ไล่จอมากองไม่ไล่จอกูไม่นับได้แค่กูไม่รู้ไม่เปล่ากูหรอกไม่เอากูไม่ได้เลยทีเดียวซาเป็นใช่มั้ยเนาะเราตะไดซาเป็นแล้วป้ายไม่เจออยู่ครับครับโอ้มากันเนาะเล่าหรอ ซอยนี่ซาเป็นเปียโนจังได้ซาเป็นเปียโนติดไปเจ้าเปียโนรู้ป่ะซาเป็นนี่เว้ยมันอยู่มาจิ้มเว้ยอืมไปโจตัวเลยเปียเจ้าได้อะไรเนาะตุ๊ดเปียนกูเปียนแม่ไปไม่เจออยู่เปียโอเคมั้ยเปียโอเคนี่มาดิอ่ะมันเตะจ๋าดิเปียโนเลยเปียตะไดอยู่เปียโนเก็บหมดเก็บไว้นำมาไปดูป่ะซาเป็นเว้ยตัวละ 2 เด้ครับผมครับผมครับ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 คร
်ပါဟိုကြောက်ပါမယ်နော်ဒီကတော့တည်သေးတာရနော်မတမတ်တက်သွားပြီဗျာနော်ဆရာလေးဟုတ်ပါ11ဟုတ်ပါတော်ရင်ရင်းနဲ့တွေ့သွားပြီဗျာနော်ဆိုင်ပါဆိုင်ပါဒီမွေးမနော်လားရာယူပါအေးလေလေကောင်းပါလေစီတော်ရေရံရောပင်လေးဟုတ်လဲမမော်နော်ဟုတ်လဲမမော်ဟုတ်လဲဒီဘဲပြီးတော့ဘာဆိုလာရဲ့ပွဲရှိပါနော်ချက်ပေါင်းနဲ့ဘာဆိုလာနဲ့တစ်ဖက်စီကစားမှာဗျာနော်ကျွန်တော်အရင်လက်ပရာတွေကတော့နှစ်ယောက်ရှိပါလေနောက်ပါနော်ဘာလို့မသိသေးဘူးဆိုတော့နောက်ပါလက်ပရာနှစ်ယောက်ရှိတယ်ဒီမှာရုပ်တွေပဲဒီကကိုကျငိမ့်လိုက်လားငိမ့်ရတယ်ကောင်းတယ်ငိမ့်ရငိမ့်သေးကြွေးတာလားไก่ตกยอกเลยอ๋อเอ๊ะๆๆมาเลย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 အဲ့ဘယ်ခမ်းမှလဲလို့ငါကြောက်လို့တဖော်လဲသူကသူမတင်မရှိဘူးခမ်းမှမရဘူးလေဘယ်ခမ်းမှဘာလို့နေရာယူတိုင်းလားဟုတ်လဲပါအဲ့ဒါလည်းဟုတ်11ပါမှာဝေးပါရနော်11ဟုတ်ပါတယ်ဗျာနော်ကြောက်လို့ရတယ်ဗျာနေရာဝေးသွားတယ်ဗျာနော်ဟုတ်လားလေမင်းကလည်းမင်းကလည်းမင်းကလည်းပါ။ရေးရရေးထူ။ဒါလည်းပြီးကြတယ်လေရပါ့မယ်။ဟုတ်လေးပါမ ဒီဘွဲတော့မခက်ပါနဲ့တော့ထားလို့မယ်ဟုတ်ပဲနော်ဒီဘွဲဆရာကြီးတော့ရှုံးရတင်းဘွဲပြန်ခက်ပါမယ်နော်တသားကြီးတို့ကလည်းရှုံးတင်းဘွဲပြန်ခက်ပါမယ်အဲ့11ဟုတ်ပါ11ဟုတ်ပါ11ဟုတ်ပါအခုမခါရေးလေငါ့ကိုပါအိုးဟုတ်လဲပဲမောင်ဟုတ်ပါဒီကပုံမှန်ပါပဲဘူးညာမထိုင်ဘူးဘာကိုခေါ်ရတာပြောလိုက်ဘာဖြစ်လဲလုံးလုံးပြပါလိမ့်မယ်အဲ့ကျွန်တော်ကြည့်အောင်မကြည့်ရဘူးကျန်ဟုတ်မဟုတ်နော်ဒါငါတွေ့နေရပါလားငါပြေတော့လုံးပြပါပြီဘာပြောတော့
ကျင်းသားပြီးဆရာလေးကြောက်တတ်ကြံလေ11ဟုတ်ပါရဲ့နော်11ဟုတ်ပါ11ဟုတ်ပါ11ဟုတ်ပါကဲမကတော့11ဟုတ်ပြန်နော်ဟုတ်တယ်ရှိတာပါလေပြတိုးနေဟဲ့ဒေဟုတ်လဲပဲမောလဲပါမောလဲပါမောတောင်းစစ်ခန့်တို့အဖေးတဲ့ကောင်းပါနော်နာမည်မိုက် notify ကဲဘာရရမလဲဒါရရပါမလားအဲ့ဘာကြီးကဖားနေပါလေရောအင်းနာမနာတင်းငယ်ထူတာတော့ဘာကြီးကခွန်ကြီးဒါဘုရိုတင်းမဆိုရင်ငါသဘင်သွားကြတော့မယ်ရာယူပါမကြီးငါရရှိပါ့ေးအကဖနာရီကောင်းလို့ကောင်းပါလေဆရာလေးတော့တင်လာပြီကောင်းပါလေပြီးပါပြန်ပြီတတားကြီးမဟာရောင်းရောင်းရောင်းတော့ရောင်းပါပဲဗျာနော်တခါကြီးစပိတ်ကိုလေးပိုက်လို့ဒေးဗစ်ပြီးပါတော့ကောင်းပြီဗျာနော်တောင်းတဲ့ပွိုင်းလေးပဲပါဆေးဝါတူကြီးကောင်းနေဗျာပွိုင်းလေးပဲဖြစ်သွားပြီဗျာနော်တတားကြီးခေါချိုးဒါကတိုင်ကတော့တလုံးကြီးဖြစ်နေဗျာနော်ခေါချိုးရာယူပါအတင်းလှုပ်နေကြတော့ကြောက်ရရည်လားတကယ်ဖြစ်တယ်ရောဝေးပါနော်တခါဆက်ပြီးဟုတ်တယ်ဒါလေးပါလေးကဲမကတော့11 point ပါဗျာနော် 11 point မဟုတ်တော်ရွာစလို့အရှိထားတော့ရာယူပါဘုရားတိုင်မဟုတ်ဘူးကိုင်းမနေနိုင်ဘူးဟာတွေ့တယ်ဖြုံးဝင်ဆိုတာဖြုံးဝင်ဆိုတာမေးနေတယ်တတိုင်း11ဗျာနော်တတိုင်းကိုဆက်ပြီးပြင်ရထားပြီဗျာအောက်တော့ပါ11ဘာလို့ကောင်းလဲ။ white 11 မှာ white 11မှာ white 11မှာဒါလေးမလိုက်သေးဘူးလား။ဟိုးကြောင်လဲပေါ်လေးလိုက်ကြည့်ရအောင်နော်အမကတော့11 point ပါလေ။ 11 point ပါ။ကိုမက်ချ်။ကဲဒီနေ့ကတော့ဒီသားကြီး happy birthday လောက်နေပါနော်။ကျောင်းတိုင်း။အော်ကျောင်းတိုင်းပဲ။တော်တိုင်းပဲ။ဟေးကျောင်းလိုက် every bit very လမ်းနေပြီဗျာနော်။ပဒိရခဏခဏ။အိုး point 11မှာ point 11မှာသူမျိုးမေးတက်သူကတော့လည်းရေးတင်လာဗျာတဲ့။ဟုတ်တယ်နော်။အရင်တော့လည်းရေးတင်ဟောင်းပါနော်။ရာယူပါ။ဟေးလက်ချက်တွေပြန်ဟေး။ဒီကမောသားလာနေ။11 point မှာဒါချက်ပေါက်ရချက်ပေါက်နေတာဒီနေ့အရင်ရက်တွေကဒီနေ့လည်းမတူတော်တော်ပြုံးတာလားချက်ပေါက်ကဘာပြောပြောနော်ဘာမှမပြောင်းမပြောတာဒီចောင်းနေဆရာတို့လို့ဘာလို့လဲဘယ်စမ်းတာမဟုတ်ចောင်းနေဆရာတော့တိလားဆုံးကမကြောက်ဘူးလေသူကအာမီဝိုင်းចောင်းတိုင်းကဲចောင်းတိုင်းဆယ်ထားတယ်ကောင်းပါလေကောင်းပါလေ12 point မှာ12 point ပါကျောင်းရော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 ကျော
တယ်ဟာဒီရှင်းနေဘူးဟမ်ဝါဒီလိုကြောင့်နေရတာပေါ့နေမှမလည်းနေငါ့အများကြီးစွအကြောင်ဟုတ်ပိုက်ပါဟုတ်ပိုက်ပါဟုတ်ပိုက်ပါโอเคမတူကောင်းမလားကြည့်အောင်ဗျရာသေးတယ်တာကြီးကခုထားတာဗျနော်အေးအေးအေးဒီကဝဲချည်ကြီးရတယ်လို့ဆေကြီးရတယ်လို့ကြောက်ရတယ်တွေ့ရအောင်ဖြစ်သွားတယ်နော်ကျူပါဆင်းသွားပြီဗျာနော်ကဲသူခိုင်းကဲဘလို့ရရှိကြရအောင်ဟမ်ကောင်းပြီဗျာနော်ကျူဆင်းသွားပြီဒါတော့အော်ပြစ်သွားပြီလက်အော်ပါလက်အော်ပါကဲဘလို့ရရှိတော့တောင်းရနေဗျာဟုတ်ပါဘူးဇာတာပဲတရားတိရမပြောပြဘူးနော်ဒီကကျူဆင်းသွားပြီဗျာကဲဘယ်လိုလဲဆရာလေးကြီးရောက်သွားတယ်နော်ဟုတ်လားဘုရားနဲ့လာဝေးရဲခွင်เฮ้ยไปไปไปวันแรกขึ้นไปเนาะขึ้นมาแล้วเนาะวันแรกมาแล้วก็11แชมป์ขึ้นไปแล้วเนาะ11แชมป์มาจุซิมมาတော့จอมจองมาตะแมยောက်ไว้ครับเนาะโอเคเดี๋ยวดูครับเดี๋ยวนี้เดี๋ยวก็เหมือนส่วนเนาะมัดเนี่ยจะวางในในครับเนาะแต่ตะโลเสียจริงนี้นี่เนี่ยตัดตัวเลยครับเนาะเดี๋ยวเราก็เสียจริงเนี่ยอมัดนี่มาเสียจริงนี่เนี่ยအဲ့ဒီယူသွားရပြီနော်ကဲဒီစိမမှာတော့တာမကျော်တော့အမတ်ယူရတဲ့အတွက် 11 တန်ပါဟိုးကိုယ်ဆက်ကြည့်ရနာ11မှာတန်11မှာကျွန်တော်ကျန်11မှာဒါတော့ဘယ်လိုဘယ်လိုဟေးဒါဒီတယ်ဟိုးကျပြတာသားပဲဗျာနော်ဟိုကကလေးကိုဆက်ပါအေးအားမဆိုင်ရဘူးဒီရင်ကျန်းတော့ကျဆော့ချိတ်11တန်းပါဘယ်တော့ကြာနေလဲနော်အားကငါမလို့ချိနေနော်ခဏရကူဟေးရာဒီပါဟေးအားဒီဒီတော့ရှောင်းတော့ရှောင်းလိုက်တယ်ဒါပေမဲ့လက်ကြည့်ကိုလက်ကိုကြည့်ပါရယ်နော်တွေ့တန်းဖြစ်သွားပြီဗျာနော်တွေ့တန်းအဲ့တော့မလို့လို့ရှင်သွားတော့မလို့လို့နဲ့ဆုံးရချက်ဝေဝါသွားတယ်ဗျာနော်ဒီတော့ကတွေ့တန်းဗျာနော်โอเคကြောက်လိုက်ဆက်ပြီးအလုပ်လုပ်မလားကြည့်မယ်ဗျာရပါပြီသတိုင်းရောင်းလိုက်ကဲလို့ဒီလိုဒီကမှာကဲကျူစင်းကမှာတော့တတိုင်းတော့အောက်ကနေအမှတ်တွေပြန်လိုက်ရမယ်ဗျာနော်တန်းတွဲပါဟိုတော့ဟိုရာယူပါဟုတ်တယ်နော်我不想了。我太可怜了。好嘞。刚哥隔离不呀没事的没事的我连摸哎。没不要去玩了。完了没。对。真的没。没有丢了吧然后对。这样吧。တွဲတန်းပါဗျာနော်တွဲတန်းမှာပိုက်ပြီးလာလို့ရှိပါဘူး။ဒါယူရတော့ယူစင်းမမှာတော့အမှတ်မရသေးဘူးဗျာနော်။ဟိုကကျောင်းကျောင်းကတော့အမှတ်နံပါတ်ထောင်ထားရဗျာ။တွဲတန်းမှာကျသွားတယ်။ကောင်းပါတယ်နော်။အမှတ်ကတော့ဟုတ်တန်းမှာနော်။ဒါတော့ဒီတော့ဝေးပြီးတော့လွတ်ပေးလိုက်တဲ့အချိန်မှာတော့လိုင်းပေါ်ကျသွားတယ်ဗျာနော်။ဟုတ်တန်းမှာအချာခွေးကတော့အချာခွေးပါပဲ။ပလာတာမဟုတ်ပါဘူးနော်။ကျပေါ်တော့တော့ကျော်ဦးဖုန်းကြီးတော့ဆရာတော်ကြီးနဲ့အတူတူပါပဲဒီလိုတော့တပည့်တွေမပေါ့နိုင်ဘူးဟုတ်ပါဖေးရလေးဒါမဲ့ခြေချင်းတွေဒိညာတွေမှာတက်အမှတ်တွေခြေချင်းတွေနဲ့အမှတ်တွေယူသွားရပါတော့နော်အေးခပ်ပေါက်တယ်ဗျာနော်ကျောင်းလိုက်ဆာပြတော့ point ဟုတ်ကဲ့ပါ point အပေးပါဗျာတက်မော် point ကျမ်းပြီးတော့နော်ဝင်ရပြီးတော့လေရှင်းပြလို့လေကျေးပြီပါအောင်ဗျာနော်โอเคအမကတော့ point တန်းပါဒီစင်းမမှာတော့ဒီလေးတော့အမတွေရောက်ရှောက်တာသေးဘူးဗျာနော်ငငေးဆိုတဲ့အမကိုရောက်နေပြီဗျာ